ကရင်ပြည်နယ်အတွင်းမှာကရင်အမျိုးသားအစည်းအရုံး KNU ပူးပေါင်းတပ်ဖွဲ့တွေကတိုက်ပွဲဖြစ်ပွားခဲ့တဲ့မြဝတီတရားအမှတ်နှစ်ကနေပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။စကောက်စီတပ်ဖွဲ့ဝင်တချို့ဟာနေချာဆောင်တဲ့ BGF ရဲ့အကူအညီနဲ့တည်ရင်နစ်ခွန်ငါးစခန်းမှာအလံပြန်တင်ခဲ့ပါတယ်။မြဝတီမှာတိုက်ပွဲတွေငြိမ်သက်သွားပြီးကော့ဂရိတ်အနီးမှာစစ်ကူလာတဲ့စစ်ကြောင်းကိုကရင်တော်လှန်ရေးတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်တာကြောင့်တိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲတမဟာငါးဖပွန်ဒေတာမှာလှုပ်ရှားနေတဲ့ KNU ပူးပေါင်းတပ်ဖွဲ့တွေကတရင်စခန်းသုံးခုကိုတိုက်ခိုက်သိမ်းပိုက်ထားလိုက်ပြီးလက်လက်ခဲယမ်းတွေကိုလည်းသိမ်းဆီရမိလိုက်ပါတယ်။ကချင်ပြည်မှာတော့ဖားကတ်မြို့နယ်စေစင်းရွာမှာရှိတဲ့တရင်စခန်းတစ်ခုကိုကချင်လူလက်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေကသိမ်းယူလိုက်ပါတယ်။မွန်ပြည်နယ်မှာတော့တော်လရေးတပ်ဖွဲ့တွေသိမ်းယူထားတဲ့ကော့ဘင်းရဲစခန်းကိုစစ်ကောင်စီတပ်ဖွဲ့တွေကပြန်လည်သိမ်းယူလိုက်ပါတယ်။ချင်းပြည်နယ်မှာလည်းကံပလန့်မြို့နယ်ကျင်တွင်းမြို့တိုင်းတိုက်ပွဲကိုအာရခတပ်တော် AA ရဲ့အကူအညီနဲ့ချင်းပြည်တူကာကွယ်ရေးတပ်ဖွဲ့တွေကချင်းညီနောင်စစ်စင်ရေးအဖြစ်ဖော်ဆောင်ပြီးတိုင်းပိုက်ရရှိတဲ့အထိအရှင်မြင့်တိုက်ခိုက်တွားမယ်လို့အရင်တစ်ပတ်အင်္ဂါနေ့မှာထုတ်ပြန်ထားပါတယ်။